ဇီတီဗီကနေကြိုဆိုလိုက်ပါတယ်။ဒီတစ်ခါကဇီတီဗီပရိသတ်တွေအတွက်မျှဝေပေးခြင်းတဲ့အကြောင်းအရာကတော့အသက်25နှစ်ကျော်သွားရင်တော့နှုတ်ပြလှပနိုင်မယ့်လိုအပ်ချက်လေးတွေပဲဖြစ်ပါတယ်။ပထမဆုံးချက်ကတော့အသားရည်ကိုအမြဲတမ်းခရီးဆိုင်ပေးပါ။အသားရည်ကအမြဲအစိုးရပြည့်ဝနေဖို့လိုအပ်ပါတယ်။အလုပ်တွေရမ်းများနေကိုယ်အသားရည်ကိုထိန်းသိမ်းဖို့မေ့လျော့တတ်ကြပါတယ်။ဒါပေမဲ့ခန္ဓာကိုယ်ထဲမှာရေဓာတ်များပြည့်ဝနေမှချစ်လိုက်တာနဲ့စူပီဝင်းဝါရအသားရည်ကိုပိုင်ဆိုင်နိုင်မှာပါ။ဒါကြောင့်ရေဘူးအမြဲဆောင်ထားပြီးတောက်ပေးဖို့မေ့ပါနဲ့။နောက်တစ်ချက်ကနေရောင်ခြည်နဲ့ဝေးဝေးမှနေပါ။အသားရည်ကိုနေရောင်ခြည်ထိုင်ရိုက်မထင်အောင်အတက်နိုင်ဆုံးနေပေးပါ။နေရောင်ခြည်ထိပါများတဲ့အခါမှာအသားရည်အပေါ်ရွာလာတွေပျက်စီးပြီးမျက်နှာရှည်ပြားတွေညိုမဲ့ခြောက်သွေ့လာပါလိမ့်မယ်။မဖြစ်မနေနေရောင်ခြည်ထိတွေ့ရမယ်ဆိုရင်ဆန်ခရင်ကောင်းကောင်းသုံးပေးဖို့မေ့ပါနဲ့။နောက်တစ်ချက်ကအကျင့်ဆိုးတွေစွန့်လွတ်ပါ။တစ်ခါတလေအပြင်းအပြန်လာရင်ပြင်းပြီးရောမျက်နှာမတက်ပဲအိတ်တက်တဲ့အကျင့်ဆိုးကသင်ရဲ့အသားရည်ကိုထိခိုက်စေပါတယ်။ပစ္စည်းကောင်းတွေဝယ်ထားပြီးထလင်းရမှာပြင်းနေဆိုပြီးတော့မတုံ့မဲ့မနေပါနဲ့။အင်ပြန်ရောက်တာနဲ့မျက်နှာကိုချက်ချင်းတန့်စေပေးပြီးအသားရည်အတွက်လိုအပ်တဲ့တိုနာလိုရှင်းစသဖြင့်အမြဲလိမ့်ပေးထားတင်ပါတယ်။နောက်တစ်ချက်ကတော့အပြုံးပါ။မိကလေးတွေအတွက်အကောင်းဆုံးမိကပ်ကတော့အပြုံးပါပဲ။မိကပ်တွေဘလောက်လင်းလင်းမျက်နှာမှာနှစ်လိုပဲအပြုံးတွေမရှိဘူးဆိုရင်ဘလုံးမကြည့်ကောင်းမှာမဟုတ်ပါဘူး။မြင်လိုက်တိုင်းမျက်နှာလေးကချိုးပြီးလန်းဆန်းနေရင်တော့အလိုလိုနုပြနေပါတယ်။ဒါကြောင့်ဘဝကိုအမြဲတမ်းပျော်ပျော်ရွှင်ရွှင်နဲ့ဖျက်သတ်တင်ပါတယ်။နောက်ဆုံးချက်ကတော့ကိုယ့်ရဲ့နေထိုင်သွားလာမှုပုံစံဖြစ်ပါတယ်။ကျမလာပါရဲ့ဘဝကိုပိုင်ဆိုင်နိုင်မှုကိုယ့်ရဲ့ဘဝနေထိုင်မှုပုံစံကလည်းစမှတ်ကြနေဖို့လိုပါတယ်။သူ့ချိန်နဲ့သူစားတာမျိုးလေ့ကျင့်ခန်းလုပ်တာစာဖတ်တာစသဖြင့်အချိန်သတ်မှတ်ထားသင့်ပါတယ်။တနေ့တာအချိန်တွေကိုတိကျကတ်သတ်ထားမှတခြားရေးကြီးကိစ္စတွေပေါ်လာရင်လည်းအနှင့်မလိုတော့မှာဖြစ်ပါတယ်။ကြိုတင်ပြင်ဆင်တတ်တဲ့အကျင့်တွေကသင်ရဲ့စိတ်ဖိစီးမှုနည်းစေမှာပါ။စိတ်ဖိစီးမှုတွေကင်းနေမယ်ဆိုရင်တော့မျက်နှာလေးကလည်းအမြင်နှူးပြလှပနေမှာပဲဖြစ်ပါတယ်။ဒီချက်လေးတွေကတော့အသက်25နှစ်ကျော်သွားလေအမြဲလှနေမဲ့လိုအပ်ချက်လေးတွေဖြစ်ပါတယ်။ဒီလိုလှပရှိရာတွေအပြင်ကျန်းမာရေးဘုဒ္ဓတာတွေစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုပဇီတီဗီကနေအမြဲတိဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးဖို့အမြင်နဲ့နော်။